teacher Emilia's class. Today, let's learn about vegetables. ဒီနေ့ဒီ channel တအားသမီးတို့နဲ့ဟင်းသင်းဟင်းရွက်လေးတွေအကြောင်းကိုလေ့လာကြည့်ရအောင်เนาะအဲ့တော့ကလေးတို့ကသမင်းစားရဲဆိုလို့ရှိရင်ဘယ်လိုစားအောင်ဒီတိုင်းစားလားသမင်းကိုအဖြူထည်နဲ့ဒီတိုင်းစားလားဒါမှမဟုတ်သမင်းကိုစီနဲ့စားနဲ့နေပြီးစားရလားအသားငါးရည်နဲ့စားရလားဟုတ်တယ်အဲ့တော့သမင်းစားမယ်ဆိုလို့ရှိရင်ဒီချက်ကသမင်းဖြူရည်ပဲကြိုင်းမစားဘူးနဲ့เนาะသမင်းနဲ့ဘာနဲ့သွေးစားလဲဆိုတော့သမင်းနဲ့ဟင်းနဲ့သွေးစားတယ်အဲ့တော့အဲ့ဟင်းမှာဆိုလို့ရှိရင်ဒီချက်ကသက်သားဝက်သားအဲ့လိုမျိုးရှိရပါဘောเนาะအဲ့ဒါအပြင်ဒီချက်တို့ကဘာတွေစားလဲဆိုတော့ကျမရဲ့နေညီညွတ်အောင်လို့ဟင်းသင်းဟင်းရွက်တွေကိုလည်းစားပါတယ်အဲ့တော့ဒီချေတို့အစမ်းရောင်ရှိတဲ့ဟင်းသင်းဟင်းရွက်တွေ၊လိမ္မော်ရောင်ရှိတဲ့ဟင်းသင်းဟင်းရွက်တွေ၊အဝါရောင်အဖြူရောင်ရှိတဲ့ဟင်းသင်းဟင်းရွက်တွေကိုဒီချေတို့ကသမင်းစားတဲ့အခါမှာတွဲဖက်ပြီးတော့ချက်ပြုတ်ပြီးတော့စားသုံးကြပါတယ်။အကလေးတွေရောဟင်းသင်းဟင်းရွက်စားရတာကြိုက်လား။ဟုတ်ပြီ။အဲ့တော့ဒီနေ့ဒီချေနဲ့သားတို့သမီးတို့နဲ့ဟင်းသင်းဟင်းရွက်ကလေးတွေကိုလေ့လာကြမယ်။အဲ့တော့ဒီချေနဲ့တူတူဈေးဝယ်ထွက်ရအောင်။ဒီနေ့ဒီချေကသားတို့သမီးတို့ကိုပြောက်ကိုဈေးဝယ်လာတယ်ဓမ္မကြည့်ပါဦး။ဒါလေးတွေကချေတို့ဟင်းသင်းဟင်းရွက်လေးတွေပဲဖြစ်ပါတယ်။ချေတို့သမင်းစားတဲ့အချိန်မှာဆိုလို့ရှိရင်ချေတို့ဟင်းနဲ့စားရဟုတ်။အဲ့တော့သမင်းနဲ့တူတူစားဖို့ချေတို့ဟင်းနဲ့ချက်တဲ့အခါမှာဆိုလို့ရှိရင်ခန္ဓာကိုယ်အတွက်လိုအပ်တဲ့အာဟာရဓာတ်တွေပြည့်ဝအောင်ဗိုက်တာမင်ဓာတ်တွေမင်နရယ်စ်ဓာတ်တွေအများကြီးရအောင်လို့ချေတို့ကဟင်းသင်းဟင်းရွက်တွေနဲ့စားပေးဖို့လိုအပ်ပါတယ်။အဲ့တော့အခုဒီ channel သားတို့သမီးတို့နဲ့ဒီဟင်းသင်းဟင်းရွက်လေးတွေကိုကြည့်ပြီးတော့လေ့လာကြမယ်။ဘယ်ဟင်းသင်းဟင်းရွက်ကလေးတွေကတော့ဘယ်လိုမျိုးခေါ်လဲ။ပြီးတော့ရင်ကျေတော့ဘယ်လိုမျိုးစားလို့ရလဲဆိုတာလေးကိုဒီ channel တူတူလိုက်ပြီးတော့လေ့လာဆွေးနွေးကြည့်ရအောင်။ဟုတ်ပြီ။အခုဒီ channel ကကလေးတို့ကိုဒီ channel တို့မြန်မာသမင်းဝိုင်းနေမှာမပါမဖြစ်လူကြိုက်များတဲ့ဟင်းသင်းဟင်းရွက်လေးတစ်မျိုးနဲ့မိတ်ဆက်ပေးပါမယ်။အနည်းဆုံးတစ်ပတ်တစ်ခါတော့ချေတို့စားကြတယ်အိမ်မှာဆိုလို့ရှိရင်လေ။အဲ့တော့အဲ့ဒါလေးကဗာလေးလေးဆိုတော့ချေတို့ဒီမှာကစိုးရက်လေးပဲဖြစ်ပါတယ်။ဒီမှာကလေးတို့ကစိုးရက်လေးမြင်ဘူးလား။ဒီမှာနော်ဒါလေးကိုချေတို့ကမြန်မာလို့ဆိုရင်ကစိုးရက်လို့ခေါ်တယ်။ English လို့ဆိုလို့ရှိရင် water spinach ပေါ့နော်။အဲ့တော့ဒီမှာကြည့်ပါဦး။ကလေးတို့ကစိုးရက်ကြော်စားဘူးလား။ကြောက်မှာပေါ့နော်အေးမမေကအာဒီနေ့ကစွေရဲ့ကြော်ချက်တယ်လို့ပါလို့လေအဲ့တော့မချက်ခင်တချေတို့မြင်ရတဲ့အရွက်ကလေးကဒီလိုပုံစံလေးပဲဖြစ်ပါတယ်အဲ့တော့ဒီမှာချေတို့ကစွေရဲ့ကလေးကိုကြည့်လိုက်မယ်ဆိုရင်ချေတို့အရွက်ကလေးကအစိမ်းရောင်ရှိတယ်ပြီးတော့လို့ရှိရင်ချေတို့ဒီမှာအယိုးလေးလည်းပါတယ်အဲ့တော့ဒီကစွေရဲ့ကိုတချေတို့ကချက်စားမှမဟုတ်ဘူးနော်ချက်စားမှမဟုတ်ဘူးတချေတို့ကဒီတိုင်းဒီကစွေရဲ့ကိုချေတို့ဒီမှာအမျိုးအစိမ်းနဲ့စားလို့ရတယ်ပြီးတော့ဒီအယိုးတွေရောပဲတချေတို့เนาะဒီအယိုးတွေကိုလည်းစားလို့ရတယ်အဲ့တော့ဒီကစွန်းရက်မှာဆိုလို့ရှိရင်သူအဓိကအားဖြင့် vitamin C ဓာတ်အများကြီးပါတယ်เนาะအဲ့တော့ကလေးတို့ကဒါစားလို့ရှိရင်ဘာဖြစ်မလို့ healthy ဖြစ်မှာပေါ့ဟုတ်တယ်ပေါ့တချေတို့ကစွန်းရက်စားလို့ရှိရင် healthy ဖြစ်မယ် healthy food ထဲမှာပါတယ်ဟုတ်ပြီเนาะအဲ့တော့ဒီ vegetables လေးကိုချေတို့ကဘယ်လိုခေါ်လဲဆိုတော့ကစွန်းရက်လို့ခေါ်တယ်ကစွန်းရက်ကEnglish lo solo shin ye water spinach. Kalei ko zoe jo jai la. Tichae zo jai de no. Ah tichae zo di gazon ye ko di dai ne sa de, tou le sa de, pi taw lo shin jo sa da bo no. Gazon plain wa eh. Ba ma ma pa gazon plain no. Mo gazon no le. A ro a da le ka che lo di gazon ye kle ne jo sa da bae phit par de. A ni ma chin chin lo kle lo mhat mi la.ပုံစံလေးမှတ်မိလားဒီလိုမျိုးလေးเนาะသူကအရွက်ကလေးကတချေတော့ရှေရှေရွက်ကလေးเนาะဒီလိုရှေရှေရွက်ကလေးအဲဒီမှာကြည့်ကြည့်ဒါလေးเนาะအရွက်ကလေးကအစိမ်းရောင်လေးအဲ့တော့တချေတော့ဒါလေးကိုကစုံရွက်ကလေးလို့ခေါ်ပါတယ်ဟောင်းမေအခုတချေကနောက်ထပ်အရွက်ကလေးတစ်မျိုးနဲ့မိတ်ဆက်ပေးမယ်တာဒါ Oops ဒါလေးကတချေတော့ဆက်လက်ရွက်လေးပါမာเนาะပုံစံလေးကဒီလိုပြပြဝိုင်းဝိုင်းလေးနဲ့ဒါလေးအောင်နည်းနည်းသေးတယ်ပြောလို့ရတယ်သူရဲ့ပုံမှန်ဆက်လက်ရဆိုအကြီးတွေလည်းရှိရနော်အဲ့တော့ဒီဆက်လက်ရလေးတွေကိုတချေတို့အဲဘာမှအများဆုံးကလေးတို့စားဖူးမလဲဆိုတော့တချေထင်တယ်ကလေးတို့ဟမ်ဘာဂါစားရမလားဟမ်ဘာဂါရမှာထည့်တယ်ဆက်လက်ရကလေးပဲဖြစ်ပါတယ် English လို့ဆိုလို့ရှိရင်တချေတို့က lettuce လို့ခေါ်တယ်ဟုတ်ပြီနော် English လို့ဆိုဘယ်လိုခေါ်လဲ
let you ဟုတ်တယ်ဒါလေးကဆက်လက်ရွယ်အဲ့တော့ဆက်လက်ရွယ်ကလေးရဲ့ပုံစံမှာဆိုလို့ရှိရင်ခြေတို့ကဒီလိုမျိုးလေးနော်ဝိုင်းဝိုင်းပြပြလေးရှိရယ်နော်ဆော့ဆော့ကစုံရွယ်ဆိုရင်ခြေကရှည်ရှည်လေးနေနော်မတူဘူးအဲ့တော့ဒီလိုဝိုင်းဝိုင်းပြပြလေးရှိတယ်အဲ့တော့ဆက်လက်ရွယ်ကတော့ဒီခြေတို့တောင်တန်ယုံဟင်းချက်မစားဘူးပြောမယ်ဆိုလို့ရှိရင်ခြေတို့အစိမ့်စားများတယ်ဟုတ်ပြီနော်အဲ့ဒီခြေတို့ဒီလိုမျိုးဟမ်ဘာဂါတွေပါတယ်မှာဆိုလို့ရှိရင်ဒါထည့်ပြီးတော့အဲအသားတွေပါနေဒီဆက်လက်ရွယ်ကလေးပါတယ်ပြီးတော့ရင်ဒါခြေတို့အကြိုက်ပါနော်ခြေတို့အကြိုက်ကတော့ဘာလဲဆိုတော့အသားကင်လေးနဲ့စားတာခြေတို့ဒီအဲဆက်လက်ရွယ်ထဲမှာခြေတို့ကအသားတွေထည့်တခြားအဲ sauce တွေ ketchup တွေထည့်အဲပြီးတော့လို့ရှိရင်ဒီလိုမျိုးလေးလုံးမျိုးခြေတို့ကအွန်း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 အဲ့လိုမျိုးစားတာအဲ့တော့ဒီဆက်လက်ရွယ်လေးရဆိုလို့ရှိရင်ခြေတို့ပြောမယ်ဆိုရင်အစိမ့်စားလို့ရတယ်အမ်တော့တန်ရုံချေကတော့သမီးဟင်းချက်ပြီးတော့မစားဘူးဒီချေကတော့ဒါလေးကိုအစိမ့်စားရတာစိုက်တယ်ခါတိကျလို့ရှင်ဒါလေးကိုပပလေးပြီးတော့ချေတော့တုတ်စားတယ်เนาะအဲ့တော့ဒါလေးကဒီချေတော့ဆက်လက်ရွယ် English လို့ဆိုလို့ရှင် Let's just look over it ကလေးတို့စားမလားဟုတ်ပြီအဲ့တော့ဒီချေကနောက်ထပ်အရွက်တစ်မျိုးမိတ်ဆက်ပေးမယ်တာဒါမှတ်ကြည့်မယ်เนาะအဲ့တော့ဒီအရွက်ကလေးရဆိုလို့ရှင်ဒီချေတော့အရွက်ကလေးရအစိမ်းရောင်ဒီအရိုးလေးကဘလို့ရောင်လေးတန်းတော့အနီရောင်လေးတန်းနေနော်ဟုတ်တယ်ဒါလေးကတချေတို့ချင်ပေါင်ရက်လေးပါချင်ပေါင်ရက်လေး English လို့ဆိုချေရာ Rosel လို့ခေါ်ရနော်ချင်ပေါင်ရက် English လို့ဆိုရင် Rosel အဲ့တော့ချင်ပေါင်ရက်ဆိုတော့သူကဘာဖြစ်မလဲသိလားသူရဲ့အရာတာလေချင်နေဟုတ်တာဗောဒီမှာတချေကလေးတို့ကိုတချာမြင်အောင်ပြမယ်နော်အဲ့တော့ဒီမှာကြည့်ကြည့်ရအောင်ခြေတို့ဒါလေးကခြေတို့ချင်မရွက်ကလေးအဲ့တော့သူ့ရဲ့အရွက်ကလေးကိုကြည့်လိုက်မယ်ဆိုရင်ခြေတို့ကဒီလိုမျိုးချွန်ချွန်လေးဒီမှာเนาะခြေပြတ်သူ့ရဲ့အရွက်ကလေးကဒီလိုမျိုးချွန်ချွန်လေးเนาะသုံးဖက်ချွန်လိုမျိုးလေးเนาะဒီမှာ1 2 3သုံးဖက်ချွန်လိုမျိုးလေးရှိတယ်ဟုတ်ပြီเนาะဒီပင်စီအရိုးလေးကအနီရောင်ဘက်ကလေးကိုတန်းတယ်ဒီအရွက်ကလေးကတော့ဒီခြေတို့ဒီမှာအစိမ်းရောင်လေးဖြစ်ပါတယ်ဟုတ်ပြီနော်ဒါလေးကတော့တချေအစိမ့်မစားဘူးတချေဘယ်လိုစားလဲဆိုတော့ချက်စားတယ်အဲ့တော့ဘယ်လိုချက်စားလဲဆိုတော့အိမ်မှာဆိုချင်ရင်ဟင်းနေပါတယ်သိရမလားအဲ့တော့ချင်ရင်ဟင်းဆိုရင်တချေတို့အိမ်မှာချင်ဟင်းချက်တယ်လို့ပါလို့ဆိုချက်တယ်ဒီရွက်နဲ့အများဆုံးချက်တာနော်အိမ်မှာမမေရလေဒါတို့သမီးတို့ကိုအင်္ဂလိပ်တို့ဟင်းချက်ကြွေးစားဟာဒီနေ့အိမ်မှာချင်ဟင်းချက်တယ်ဆိုရင်ချမောင်ဟင်းချမောင်ဟင်းဆိုတာဒီရွက်နဲ့ချက်တာပါအဲ့တော့ဒါလေးကိုကျတော့ဟင်းရစားရဲပြီးတော့ဘယ်လိုလုပ်ရလဲဆိုတော့ငပိချက်တို့ပါရနဲ့ချက်ပြီးတော့ဟာချင်မောင်ရဲ့ငပိချက်တို့ပါတော့ပြောရင်လည်းဗိုက်တောင်စားရယ်နော်အဲ့လိုမျိုးလေးစားရဲနောက်ချင်မောင်ရဲ့ကြော်စားရဲဟုတ်ပြီနော်အဲ့တော့ဒီမှာဆိုရင်သူ့ရဲ့အရွက်ကလေးကိုကြည့်လိုက်မယ်ဆိုရင်ကျတော့ဆွဆွားအရွက်တွေနဲ့မတူဘူးနော်သူ့ရဲ့နဲ့သူ့ရဲ့ပုံစံတွေကကွဲပြားခြားနာတယ်အဲ့တော့သူ့မှာကလေးတို့မြင်နိုင်တာကဒီမှာအရိုးလေးကအနီရောင်လေးဖြစ်တယ်အရွက်ကလေးကတော့အစိမ်းရောင်လေးနဲ့ဒီလိုမျိုးချွန်ချွန်လေးပဲဖြစ်ပါတယ်အဲ့တော့ချင်တဲ့ရတာကိုစားချင်တယ်ဆိုရင်ကလေးတို့ကချင်မောင်ရဟင်းချက်ပေးပါလို့အိမ်ကိုပြောလို့ရတယ်နော်အဲ့နဲ့ချင်တာစားချင်တယ်ဆိုမမီတတကိုအဲမမီကိုချင်မောင်ရဟင်းလေးချက်ပေးပါနောက်ထပ်ဟင်းတဲ့ဟင်းရဲ့တခုကိုလေ့လာကြည့်မလား 1 2 3 တန်းတန်းတလွန်ပြီးရဖြစ်ပါတယ်ကလေးတို့တန်းတလွန်နေမြင်ဘူးလားစားရောစားဘူးလားဒါလေးကလည်းကျမရဲ့နဲ့ညီညွတ်တယ်နော်အယိုးစစ်တက်ကောင်းနေတန်းတလွန်ဒီကအဲ့တော့ဒီချဲကလေးတို့ကိုပို့ပြီးမြင်တောင်းလို့ချဲတချောင်းချင်းဒီပြဟုတ်ပြီနော်အဲ့တော့ဒီမှာဆိုလို့ရှိရင်တန်းတလွန်ဒီလေးဒီမှာကြည့်ပါအောင်ကလေးတို့ဒီလိုမျိုးလေးနော်သူကအဲဒီလိုမျိုးပိုင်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 းပြီးတော့ဒီချဲတို့ချက်စားရတာနော်အဲ့တော့အစိမ်းတော့မစားဘူးဒါကိုခြေတို့အစိမ်းမစားဘူးဒီလိုမျိုးပိုင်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 းပြီးတော့ချက်စားတယ်ချက်စားတဲ့ခြေတို့ဒီအခုံကိုဆိုတာမစားဘူးအဲ့ဒီအချိန်မှာခြေတို့အသားလေးပါတယ်အသားအီးအီးလေးအဲ့အသားလေးနဲ့ခြေတို့ဒီအစီလေးတွေဒီမှာဖောင်းဖောင်းလေးဖြစ်နေရလေအဲ့ဖောင်းဖောင်းလေးဖြစ်နေရတွေကအဲ့ကလေးကိုအစီလေးရှိတဲ့နေရာလေးတွေပါအဲ့တော့အဲ့ဖောင်းဖောင်းလေးဖြစ်တဲ့နေရာလေးတွေကိုအဲစားလို့ရတယ်ဒီအပေါ်ကဒီအပြင်ကပေါ့နော်ဒီအခွင်ကြီးဆိုတော့ခြေတို့မစားဘူးအဲ့တော့ဒီထဲကဟာလေးကိုခြေတို့ကဇွန်းနဲ့ချစ်တာပဲဖြစ်ဖြစ်ဒါမို့သွားနဲ့အင်းချစ်ပြီးတော့စားတာပဲဖြစ်ဖြစ်အဲ့လိုမျိုးစားတယ်နော်အဲ့တော့ဒါလေးကတခြေတို့ဒန်းတလွန်ပြီးလေးပဲဖြစ်ပါတယ် English လို့ဆိုလို့ရှိရင်တူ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 ဒရမ်တီးရနဲ့တူလို့လေခြေတို့ဒရမ်ဒီပိုင်းတူတူချက်ดุงดุงแช่อะไรเนี่ยตีอ่ะเนี่ยตีได้อะตันเนี่ยตัวเฉยๆว่า drumstick look ขอได้โอเคเนาะเออแล้ว English look ဆိုရင်ဒီเฉยๆว่า drumstick look ขอได้မြန်မာလို့ဆိုလို့ရှိရင်ဒန်းနလွန်ဒီလေးပါဟုတ်ပါတယ်ကလေးဒန်းနလွန်ဒီစားဘူးလား
အဲ့အိမ်ကိုအိမ်မှာမမေ့ကိုပြောလို့ရရင်နော်အာတန်းတလုံးဒီစားချင်လို့ချက်ကြွေးပါအဲ့အစကလေးကဒီထဲမှာပါတယ်အသားတွေအဆီတွေကိုဘယ်လိုပုံစံမျိုးလဲရှိတယ်ဆိုတာကိုထပ်ပြီးတော့လေ့လာလို့ရရနော်အဲ့တော့ဒါလေးကတန်းတလုံးဒီမြန်မာလိုဆိုရင်တန်းတလုံးဒီ English လို့ဆိုရင်ဒူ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  drumstick လေးပါရှင်အဲ့တော့ကလေးတို့ကအခုအစမ်းအောင်ရှိတဲ့ဟင်းပြဟင်းရွက်တွေပဲလေ့လာနေရဆိုတော့ဒီချေကမျက်လုံးအယောင်လေးတစ်မျိုးပြောင်းသွားအောင်လို့ဒီချေကခရဲရောင်ဒီလေးပြပါမယ်ခရဲရောင်ဟင်းပြဟင်းရွက်လေးပြမယ်နော်အဲ့တော့ဒါလေးကဒီချေတို့ခရဲရောင်ရှိရောလွယ်လွယ်ကူကူပဲခရဲသီးပေါ့ဟုတ်တာပေါ့သူအယောင်ကခရဲရောင်ရှိတယ်အဲ့တော့ကလေးတို့ကဘာမှထွေထွေထူးထူးထပ်ပြီးတော့မှတ်စရာမလိုတော့ဟုတ်တယ်နော်အဲ့တော့ခရဲရောင်ရှိလို့သူ့ကိုဘာခေါ်လဲဆိုတော့ခရဲသီးလို့ခေါ်တယ်အဲ့တော့ခရဲသီး English လို့ဆိုလို့ရှိရင် eight plank ဟုတ်တယ်နော် English လို့ဆိုလို့ရှိရင် eight plank လို့ခေါ်တယ် English လို့ eight plank မြန်မာလို့ခရဲသီးအဲ့တော့ဒီခရဲသီးဆိုရင်လည်းဒါတကယ်တော့အစိမ်းမစားဘူးတော့ချေအိမ်မှာဆိုလို့ရှိရင်ဒါခရဲသီးကိုမီးဖုတ်စားတယ်မီးဖုတ်ပြီးဘာလုပ်လဲဆိုတော့တုပ်စားတယ်ခင်းချက်စားရတယ်ဟုတ်ပြီနော်အဲ့တော့ဒီမှာသူ့မှာစားလို့မရတဲ့အပိုင်းကတော့ချေတို့ဒီခေါင်းကိုပေါ့ချေတို့မစားဘူးပေါ့နော်အဲ့တော့စားလို့မရဘူးဆိုတော့ချေတို့တချို့ကြောင့်လည်းစားရင်စမဖို့မနော်ချေတို့ကတော့မစားဘူးဒီထက်ကခေါင်းကိုမစားဘူးချေတို့ဒီအသားကိုပဲစားတယ်ဒီသားမကတော့ဒီရဲ့အခွင့်အရေးကိုခွာပြစ်လိုက်เสียမလို့နော်ဒီအခွင့်အရေးကလည်းစားလို့ရတယ်အဲ့တော့ဒီအခွင့်ရောအထက်အသားတွေရောကလေးတို့ကစားလို့ရတယ်ခရမ်းသီးလေးပဲဖြစ်ပါတယ်အဲ့တော့ခရမ်းသီးလေးကိုဒီချေတို့က English လို့ဆိုလို့ရှိရင် eight plank လို့ခေါ်ပါတယ်ဟုတ်ပြီနော်အဲ့တော့မဲလွယ်ဟုတ်ခရမ်းရောင်ရှိတော့ခရမ်းသီးပေါ့ဟုတ်တာပေါ့ခရမ်းရောင်ရှိတော့ခရမ်းသီးလေးပါရှင့်ဟုတ်ပြီအဲ့အိမ်မှာချက်ခိုင်းကြည့်နော်မမေကိုနော်အဲ့အမချေတော့အဲဘလို့ရတာလीရှိတယ်ဆိုကလေးတော့သိသွားမှာဟုတ်ပြီအဲ့တော့ဒီချေတော့ရုံလေးတွေကြိုက်တဲ့အစားအစာတောင်ရရှိရဲ့လေ့လာကြည့်မလားအဲ့လေးကတော့ဒီလိမ္မော်ရောင်ရှိတဲ့ carrot လေးပဲဖြစ်ပါတယ်ညီမလို့ဆိုရင်ချေရမုံလာဦးအနီလို့ခေါ်တာပေါ့နော်မုံလာဦးညီလို့ခေါ်တဲ့ချေရကဒါရှင်းနဲ့ချက်စားလို့ရတယ်အစိမ်းစားလို့လည်းရတယ်ဒီအခွန်လေးပါတဲ့တော့အကုန်စားပြစ်လိုက်လို့ရတယ်နော်ဘာမှမဖြစ်ဘူးအဲ့တော့ဒီမှာဆိုရင်ဒါလေးက carrot မုံလာဦးအနီအရင်ကတော့လိမ္မော်ရောင်ပေါ့နော်ဒါပေမဲ့အဲချေရမုံလာဦးညီလို့ပဲခေါ်တာအဲ့တော့ဒီမုံလာဦးညီလေးကလေးကိုစားဘူးလားအလောကတော့မျက်လုံးတွေပါတဲ့အရင်ကောင်းတယ်เนาะချေတို့ဒါလေးစားလို့ရှင်ချေတို့ဒီဟင်းသီးရဲ့ဒီစားလို့ရှင်လေအဆေးတွေပါတယ်တော့မှဒါတို့မျိုးတောက်စရာမလိုတော့ဘူးလို့ဆိုတော့သူကတဘာဝမှာပေးထားတဲ့ natural vitamin နဲ့ချေတို့ mineral သတ္တုတက်တွေသူတို့မှာရှိပြီးသားမလို့ဟင်းသီးဟင်းရဲ့တွေကိုများများစားရင်ချေတို့စိတ်တောက်ဖို့တော့မလိုတော့ဟုတ်ပြီနော်အဲ့တော့ဒါလေးကိုမုံလာဦးနီမုံလာဦးနီ English လို့ဆိုလို့ရှင်ချေတို့ carrot လို့ခေါ်တယ်ဟုတ်ပြီနော်မမီလာအဲအရောင်ကတော့လိမ္မော်ရောင်တော့တော်ပြီးမုံလာဦးလိမ္မော်ရောင်လို့တော့ဒီချေတို့မခေါ်ဘူးနော်ဒါလေးကိုဒီချေတို့ကမုံလာဦးနီလို့ခေါ်ပါတယ်အဲ့တော့ဒီချေဒါလေးနဲ့နှိုင်းရှင်ပြီးပြောလို့ရအောင်လို့ဒီချေနောက်ထပ်အဲ vegetables တမျိုးကိုပြမယ်ဒီချေတို့ကမြန်မာလို့ဆိုရင်ဒါလေးကိုမုံလာဦးနီလို့ခေါ်ပြီးတော့ဒါလေးကိုကြတော့ချေရောမုံလာဦးအဖြူလို့ခေါ်တယ်ဟုတ်ပြီနော်ဒီမှာတို့ကတော့အဖြူရောင်ပေါ့နော်အဲ့တော့ဒါလေးကမုံလာဦးနီဒါလေးကမုံလာဦးအဖြူဟုတ်ပြီနော်အဲ့တော့ဒါလေးကို English လို့ carrot လို့ခေါ်တယ်ဒါလေးကိုတော့ Chera English လို့ဆိုလို့ရှိရင် radish လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ဒါလေးကမုံလာဦးပဲမုံလာဦးကိုမှသူကအဖြူမုံလာဦးဖြူလို့ခေါ်တယ်ဟုတ်ပြီနော်ဒါလေးကတော့မုံလာဦးအနီလို့ခေါ်တယ်အဲ့တော့မုံလာဦးမြေလေးကို Chera က English လို့ဆိုလို့ရှိရင် carrot လို့ခေါ်တယ်ဟုတ်ပြီနော်အစိမ်းစားတယ်အဲ့ချက်လဲစားတယ်ဒါလေးကတော့ချေရောမုံလာဦးဖြူအဲ့တော့မုံလာဦးဖြူကိုချေရောက radish လို့ခေါ်တယ်အဲဒါကတော့ချေကကြတော့ဒါကိုချေအစိမ်းမစားဘူးအစိမ်းမစားတဲ့ချေကဘလို့စားလဲဆိုတော့ဟင်းရည်တွေပါတယ်လေအဲ့တော့ချင်မောင်ဟင်းတွေပါတယ်ချက်တာပဲဖြစ်ဖြစ်တခြားချင်ရည်ဟင်းတွေပါတယ်ချက်တာပဲဖြစ်ချေထည့်စားတယ်ပြီးတော့ရင်ဒါလေးကိုပြုတ်ပြီးတော့အဲငပိရည်တွေပါရင်လည်းတို့စားတယ်ဟုတ်ပြီနော်အဲ့တော့ဒါလေးကချေရော radish မုံလာဦးအဖြူကြည့်နော်ဒီမှာပုံစံလေးကဒီလိုမျိုးလေးတထိတ်ကလေးမှာဒီလိုမျိုးအပင်လေးပါတယ်ဒါလို့ရှင်ဒီအောက်ကသူကအဖြူရောင်နေနော်အဲ့တော့ဒါလေးကမုံလာဦးအဖြူလေးပဲဖြစ်ပါတယ်နောက်တစ်ခုကတော့ဒီချေတို့မုံညင်းဖြူလေးပါဒီမှာသူ့ရွက်ကလေးကဒီချေတို့ဒီလိုပုံစံလေးနော်အမတိဆလက်ရွက်လေးလို့လို့ပါလို့လို့နဲ့เนาะဒါပေမဲ့သူကဒီလိုမျိုးလေးရှေ့ရှေ့လေးနဲ့ဒီချေတို့သူတို့အရွက်တွေကိုတရွက်ချင်းစီတရွက်ချင်းစီခွာပြီးတော့ချက်စားလို့ရတယ်
ောက်ပြီเนาะဒါလေးကတစ်ချဲတော့မုံညင်းဖြူအဲ English လို့ဆိုလို့ရှိရင်တစ်ချဲတော့ဒါကိုဘယ်လိုခေါ်လဲဆိုတော့ Chinese cabbage လို့ခေါ်တယ်ဟုတ်ပြီနော် Chinese cabbage လို့ခေါ်တယ်အဲ့တော့ဒီမုံညင်းဖြူအဲ့ဒါလေးဆိုလို့ရှိရင်တစ်ချဲတော့ကြော်စားတယ်เนาะမုံညင်းဖြူကြော်တော့ဘာလို့ကြော်စားတယ်ပြီးတော့ရင်အဲဟင်းနဲ့ချက်စားတယ်ဟင်းရည်လည်းလောက်တောက်တယ်အဲစွပြုတ်ဒီပိုင်းဆိုလို့ရှိရင်ဒီရွက်ကလေးခတ်ပြီးတော့တစ်ချဲတော့တောက်တာအဲ့တော့ဒါလေးကိုတစ်ချဲတော့ဘယ်လိုခေါ်လဲဆိုတော့မုံညင်းဖြူလို့ခေါ်တယ် English လို့ဆိုလို့ရှိရင်တစ်ချဲတော့ Chinese cabbage လို့ခေါ်တယ်အဲ့တော့ဒါလေးရွက်ကလေးကိုစားဘူးလားတစ်ချဲဖောက်ပြမယ်เนาะကလေးကိုစားဘူးလားတစ်ချဲကိုပြောပြကြည့်အဲ့ဒီတစ်ခုလုံးကြီးပုံစံတစ်ခုလုံးကြီးရတော့ကလေးတို့မြင်ဖူးရှင်မှာမြင်မှုမှာပေါ့နော်ဒါကြီးကိုအပိုင်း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 လောက်ထားတဲ့ချက်ထားတဲ့ဟင်းတွေကိုတော့ကလေးတို့စားဖူးမှာပါအဲ့တော့သူကဒီလိုပုံစံလေးပါတချဲတော့ကဒီလိုမျိုးအရွက်တွေကိုသူတွေ့ရပြီးတွေ့ရနော်ဒီလိုမျိုးတွေ့ရပြီးတွေ့ရတချဲတော့ခွာပြီးတော့စားလို့ရတာမဟုတ်ဒီလိုမျိုးဒါနဲ့ခွိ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 ဆိုလီးပြီးတော့ဟင်းချက်စားပါတယ်ဟုတ်ပြီနော်ဒါလေးကိုဘယ်လိုခေါ်လဲဆိုတော့မုံညင်းဖြူလို့ခေါ်ပါတယ်သူအဖြူရောင်လေးဟုတ်ဟုတ်ပြီဒါလေးကဘာလေးလဲမုံညင်းဖြူဟုတ်တယ်နောက်တစ်ခါတော့ပြန်ပြောကြည့်အောင်ချက်မုံညင်းဖြူဟုတ်တာပေါ့နောက်ထပ်ပြန်မယ်တမျိုးကတချဲ့အကြိုက်ပဲဖြစ်ပါတယ်တာရာတိုမက်တိုခရမ်းကျင်နီလေးပါကလေးတို့မြင်ဘူးလားခရမ်းကျင်နီတချဲ့ခရမ်းကျင်နီအရင်ကြိုက်တာအဲ့တော့ဒီခရမ်းကျင်နီရဆိုလို့ရှိရင်တချဲ့တို့အစိမ်းစားလို့ရတယ်နမတက်နေတယ်နော်အာလက်ဖက်တုပ်တွေပါထည့်စားရင်နော်ရှယ်ပဲနော်ဒါလေးကိုလှိမ့်လှိမ့်လှိမ့်ပြီးရောခရမ်းကျင်နီကိုအစိမ်းစားတယ်ပြီးတော့ရင်ဘာလုပ်လဲဟင်းနေလေတချဲ့တို့ကြက်သားဝတ်သားဟင်းနေချက်တယ်ဆိုလို့ရှိရင်ချေရောအနှစ်လိုတယ်ဟင်းအနှစ်ပေါ့နော်အဲ့တော့ဟင်းအနှစ်တွေဖြစ်အောင်လို့ဆိုရင်ချေရောဒါကိုထည့်လိုက်တာထည့်ပြီးတော့ချက်လိုက်ရင်ကအနီရောင်လေးနဲ့ဒါဟင်းအနှစ်လေးဖြစ်သွားကလေးတို့ဟင်းအနှစ်တွေစားဦးရမလားဟုတ်ကဲ့အဲဟင်းနှစ်တရချေတော့ဒီကနေဒီခရမ်းကျင်နီနဲ့လည်းဒါလှုပ်လို့ရတယ်ဒီခရမ်းကျင်နီကနေပြီးတော့ချက်လို့ရတယ်เนาะပြီးတော့နောက်တစ်ခုကချေတော့ခရမ်းကျင်နီငပိချက်တော့ပါတော့အာရှယ်ပဲเนาะဟုတ်ကဲ့အဲ့တော့ခရမ်းကျင်နီဆိုချေတော့ဘယ်လိုစားလို့ရလဲအစိမ်းနဲ့စားလို့ရတယ်ချက်ပြီးတော့လည်းစားလို့ရတယ်ဟုတ်ပြီเนาะခရမ်းကျင်နီကိုချေတော့ English လို့ဆိုလို့ရှိရင် tomato လို့ခေါ်တယ်ဟုတ်ပြီဒါလေးရပါလေးလဲခရမ်းကျင်နီကလေးကိုခရမ်းကျင်နီစားဦးလားအဲ့ဆိုဆိုတဲ့ချေပြော်လေးဟမ်ဘာဂါရဲမှာဆလတ်ရွက်တွေပါရယ်ပါရယ်ဆိုဟုတ်အဲ့တော့ဒီခရမ်းကျင်နီလေးကိုလည်းအဲ့တဟမ်ဘာဂါရဲမှာတထည့်လေးရှိတယ်အဲ့တော့ဒီခရမ်းကျင်နီလေးကိုဟမ်ဘာဂါရဲထည့်ထည့်ပြီးသွားလို့ရှိရင်မီယိုနီစ်လေးနဲ့အာဆိုရှယ်ပဲနော်အောက်ပြီးတချက်ကိုပြန်ပြောပေးပါဆိုရင်ဒါလေးရပါလေးလေခရမ်းကျင်နီလေးပါဒီမှာခရမ်းကျင်နီလေးနော်အောက်ပြီးဒါလေးရပါသေးလေးလေခရမ်းကျင်နီတိုမက်တိုအင်္ဂလိပ်လို့ဆိုရင်တိုမက်တိုပါသေးခရမ်းကျင်ဒီဟုတ်တယ်ခရမ်းဒီနဲ့တော့မမနဲ့เนาะခရမ်းဒီရကြတော့သူကခြေရုပ်ဒီမှာခရမ်းရောင်လေးရှိလို့သူ့ကိုခရမ်းဒီလို့ခေါ်တာဒါလေးရတဲ့ခြေရုပ်ဒီမှာပူပူလုံးလုံးလေးနဲ့ဒါခရမ်းကျင်ဒီဒါလေးကခရမ်းဒီဒါလေးကခရမ်းကျင်ဒီเนาะဟုတ်ပြီအဲ့တော့ကလေးတို့ကလည်းမုတ်တွေပါရစားရဆိုလို့ရှင်ခြေရုပ်အလူကျော်တွေပါရစားရဖြစ်ဘာဂါရီပါရစားရဖြစ်ဖြစ်လေအဲ့အဆက်မစားနိုင်ဘူးဆိုလို့ရှင်ကလေးကတောင်းနေမလားအာဆော့ခရမ်းကျင်နီဆော့လေးပေးပါတော့ပါတော့လေအင်းအဲ့ဒါဆိုခြေရုပ်ဒီခရမ်းကျင်နီကနေလှုပ်ထားတာပဲဖြစ်ပါတယ်အဲ့တော့ဒီခြေရုပ်ကတော့အဆက်စားနိုင်တယ်အဲ့တော့အဆက်စားနိုင်တဲ့ဒီခြေကအဆက်စားခြင်းဆိုရင်ဘာစားရင်ကောင်းမလဲဆိုတော့ငရုတ်တီးလေးပါဟုတ်ပါတယ်အဲ့တော့တချဲတို့ကဒီအဆက်အရသာလိုနေတယ်ဆိုရင်တချဲတို့ဘာကိုစားလိုက်ရလဲဆိုတော့ငရုတ်တီးစားလို့ရပါတယ်เนาะတချဲတို့မှာအရသာဆိုလို့ရှိရင်ချိုးတဲ့အရသာရှိတယ်ချင်းတဲ့အရသာရှိတယ်ငန်တဲ့အရသာရှိတယ်ခါတဲ့အရသာရှိတယ်ပေါ့အဲ့ထဲမှာတချဲကဟာဟင်းချဲနဲ့ဟင်းနဲ့မှာအာနည်းနည်းလေးစက်ဖို့လိုတယ်ပို့ပြီးတော့ချဲတို့အစားကျင်စိတ်ဖြစ်အောင်လို့ပေါ့เนาะချဲတို့အာ green တွေ့အောင်လို့အာဟင်းနဲ့ကိုစက်ဖို့လိုတယ်ဆိုရင်ချဲတို့ကမြုပ်တိလေးထည့်ချက်ပါတယ်အဲ့ဒီမြုပ်တိလေးကိုတချဲတော့ဒီတိုင်းအစိမ်းလိုက်လေညောညောညောကိုက်စားလို့ရတယ်ကလေးတော့တော့ပဲစားနိုင်မှာတော့အဲ့တော့ဒီမြုပ်တိလေးကိုတချဲတော့အစိမ်းလိုက်လေကိုက်စားလို့ရတယ်ပြီးတော့ချဲတော့ဟင်းချက်တယ်ဆိုလို့ရှိရင်မမေတို့ကဒီရလေးတွေကိုလည်းထည့်ချက်တာကိုကလေးတို့တွေ့ရပါလိမ့်မယ်အဲ့တော့ဒါလေးကဘာလဲဆိုတော့ငရုတ်တိလေးပါအဲ့ငရုတ်တိမှာဆိုလို့ရှိရင် English လို့ချဲတော့ chili လို့ခေါ်တယ်နော် English လို့chili လို့ခေါ်ပါတယ်အဲ့တော့မြန်မာလိုဆိုလို့ရှင်တော့ငရုတ်သီးပဲဖြစ်ပါတယ် English လိုဆိုလို့ရှင်တော့ chili ပါအဲ့တော့သူရဲ့ရတာက obviously ဆက်တယ်ဒါလေးကလုံးဝကလေးတို့မစားနိုင်ဘူးလို့ထင်ပါတယ်ဘယ်သူငရုတ်သီးစားနိုင်လဲစားနိုင်လားစားနိုင်တဲ့ချက်ကိုပြောပြပေးအောင်နော်တစ်ချက်အောင်မတိုက်ပြီးအဲ့လောက်ငရုတ်သီးမစားနိုင်အောင်ဟုတ်ပြီအဲ့တော့ဒါလေးကငရုတ်သီး English လိုဆိုလို့ရှင် chili ပဲဖြစ်ပါတယ်
ဟုတ်ပြီအဲ့တော့နောက်ထပ်အသေးလေးတစ်မျိုးကိုဒီချဲပြပေးပါမယ်တဒါဒီချင်းချုံလေးပဲဖြစ်ပါတယ်ဒါလေးကဒီချဲတို့ယုံပရိတိလို့ခေါ်ပါတယ်ဘယ်လိုခေါ်လဲယုံပရိတိဟုတ်တယ်အဲ့တော့ယုံပရိတိ English လို့ဆိုလို့ရှိရင်ဒီချဲတို့ lady fingers လို့ခေါ်တယ်နောက်ချဲတို့လက်ကလေးနဲ့တူလို့လေဒီမှာကြည့်ပါဦးအဲ့လက်ငါးချောင်းလိုမျိုးပဲเนาะဒီမှာချင်လက်ကလေးငါးချောင်းနဲ့တူတယ်။အဲ့တော့လက်ချောင်းလေးနဲ့တူလို့ဒီချေတော့ lady fingers လို့ခေါ်တယ်။ဒါလေးကမြန်မာလို့ဆိုရင်ယုံပတိတိ။အဲ့တော့ဒါလေးကိုဒီချေတော့ဘယ်လိုစားလို့ရလဲ။အစိမ်းစားလို့ရတယ်။ဟုတ်တယ်။အစိမ်းစားလို့ရတယ်။ဒါမှမဟုတ်လို့ရှိရင်ချေတော့ရင်းနွေးလေးဖြောပြီးတော့လေစားလို့ရတယ်။ဒါမှမဟုတ်ဟင်းချက်စားလို့ရတယ်။ကြော်စားလို့လည်းရတယ်။กินซ้าลุเลยยะเลยโอเคเนาะกินนี่ไปเนี่ยซ้าขึ้นเลยส่วนเนี่ยเจอกินซ้าลุยะเลยเออแล้วดาลิก็เจอโจยงปฏิติอังกฤษโลส่วนเนี่ย lady fingers ไม่อ่ะเลยเนาะแต่ว่าจริงๆเนี่ยปုံสันนี้เนี่ยเจอแล้วละช้องนี่เนี่ยตัวละช้องนี่เจอ fingers ลุขอเลยเออแล้ว lady fingers ဆိုတော့ยงปฏิติป่ะเออแต่เจอว่าดีหาเลิกก็ตัวอแท้อ่ะป่ะเนาะอแท้มาตู้เนี่ยทุจาจักก็ไม่รู้မျိုးเลยสรอกตัวช้วยจิจิดีป่ะသူရဲ့အထဲမှာပါတဲ့ခြေတို့အရည်လေးပေါ့နော်အဲ့အရည်လေးရဆိုလို့ရှင်ဒါချွဲကြည့်ကြည့်လေးပဲဖြစ်ပါတယ်အော်တခြားဟင်းသီးဟင်းရည်တွေဆိုလို့ရှင်ခြေတို့ကမှအဲလှိလိုက်တယ်ဆိုလို့ရှင်အရည်ထက်တယ်ပေါ့နော်ဒါပေမဲ့အဲ့ဟာမှမသူကသူ့ကိုစားတာတို့သူ့ကိုပြုတ်တာတို့ချက်တာတို့လှုပ်လိုက်မယ်ဆိုရင်သူ့ရှီကထွက်လာတဲ့အရည်လေးကသူကချွဲပစ်ပစ်ကလေးခြေတို့အဲကင်လိုက်လို့ရှင်ကစီးကစီးနဲ့အမျိုးချွဲပစ်ပစ်လေးပဲဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးလေးဆိုရင်အာကလေးတွေကတိသွားပြီဟုတ်အဲဒါလို့ပုံစံကြီးမတွေးခဲ့ရင်တော့မှပဲအာချက်ထားတဲ့ဟာလေးကိုစားလိုက်လို့နည်းနည်းချွဲပစ်ပစ်နဲ့ပြီးတော့အခင်းမှာသာဖြူရအောင်အစီလေးတွေလည်းပါတယ်အဲ့တော့အဲ့လိုမျိုးဆိုဟာဒါယုံပရိတိကိုချက်ထားတာဆိုတာကလေးတို့ကတိသွားပြီဟုတ်တယ်နော်အဲ့တော့ယုံပရိတိကို English လို့ဆိုလို့ရှင် lady fingers လို့ခေါ်ပါတယ်ဘယ်လိုခေါ်လဲ lady fingers ယုံပရိတိလေးပါဟုတ်ပြီအဲ့တော့နောက်ထပ်တချေတို့အရသာတမျိုးကိုတချေတို့ကြည့်ကြည့်အောင်အဲ့တချေတို့အဆဆုံးကဆက်ချင်တယ်ဆိုချင်ခရုတ်သီးစားတယ်ဟုတ်အဲ့တော့အခုတချေကချင်းချင်တာဆိုတော့တဒါတမယာသီးလေးပါဟုတ်ပါတယ်အဲ့တချေတို့တမယာသီးလေးဟာတချေတို့ဟင်းတော့ချက်မစားဘူးပေါ့နော်ဟုတ်တယ်ဟင်းတော့ချက်မစားဘူးဒါပေမဲ့တချေတို့လှီးပြီးတော့တချေတို့အစိမ်းတော့စားတယ်ပြီးတော့ရင်တော့သူ့ထဲကအရေကိုတချေတို့ကလိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့တချေတို့ညက်ပြီးတော့ယူတယ်ပြီးရင်တော့ဖြော်ရည်တွေပိုင်းလည်းဖြော်တော့တယ်ဟုတ်ဟုတ်တယ်အဲ့တော့ကလေးတို့ကဒါလေးကိုဘယ်လိုခေါ်လဲဆိုတော့တမယာသီးလို့ခေါ်ပါတယ်အဲ့တော့တချေကအဲဒါလေးကိုတချေဘယ်လိုစားလို့ရှိတယ်ဆိုတော့ချက်ဒါလေးလိုလေပပလှီးပြီးတော့ချက်တုတ်စားကလေးတို့စားလားအဲ့လိုတမယာသီးစားနိုင်လားဒီတိုင်းကြိုက်ပြီးတော့လေအချင်းကြိုက်တယ်လို့ဆိုရင်တော့စားနိုင်မှာပေါ့နော်ဒီချေကတော့ဒါလေးကိုအဲ့လိုမျိုးလေးစားရတာကြိုက်တယ်ပြီးတော့အရင်ညှစ်ပြီးတော့အတုတ်တွေနော်ချေတို့ဆိုတော့တစ်ဖက်တုတ်တို့တခြားဟိုစက်သားတုတ်တို့ပါလို့လေအဲ့ထဲမှာကလေးတို့ကအချင်းရတာစားခြင်းနဲ့ဆိုရင်တမယာသီးလေးပေးပါတမယာသီးလေးညှစ်ပေးပါဆိုပြီးတော့ပြောလို့ရပါတယ်ဟုတ်ပြီအခုဒီချေကသားတို့သမီးတို့ကိုချစ်လို့ဒီချေပန်းလေးပေးမယ်ဘယ်သူပန်းလို့ခြင်းလဲဟုတ်တယ်နော်ဒီချက်အစ flower လေးပေးမယ်ကလေးတို့ flower လေးယူလားအော်ဘီဒီချက်ပေးမယ် flower က cauliflower ပဲဖြစ်ပါတယ်ပန်းပုံစံကြီးနဲ့တူတယ်ဟုတ်အမှတ်ရလွယ်နော်အဲ့တော့ဒီချက်တို့ကဓာကြီးကိုပန်းပုံစံကြီးနဲ့တူလို့ချက်ကရိုးရိုးရှင်းရှင်းပဲခေါ်လိုက်တယ်ဓာကြီးကပန်းပွင့်ပန်းပွင့်ပန်းကော်ဖီပေါ့နော်အဲ့လိုခေါ်တာပေါ့နော်ကျေတို့အဲတချို့ဒေတာတွေမှာဆိုတာပန်းပွင့်ပန်းပွင့်ကျော်ပန်းကော်ဖီကျော်အဲ့လိုခေါ်တာပေါ့ English လို့ဆိုလို့ရှိရင်ကျေတို့က cauliflower လို့ခေါ်တယ်နော်ပုံစံကြည့်လိုက်ပန်းပွင့်လေးနဲ့တူတယ်ဟုတ်ဒီလိုမျိုးတော့ပန်လို့မရဘူးပေါ့နော်ပန်းနဲ့ပေါက်တယ်ပန်းနဲ့ပေါက်တယ်ဆိုဒီပန်းကော်ဖီနဲ့လာတော့မပေါက်နဲ့လေနော်ဟုတ်ပြီအဲ့တော့မှတ်မိသားပြီဟုတ်ကျေတို့ဒါလေးကိုကျေတို့ပန်းပွင့်နဲ့တူလို့ကျေတို့ပန်းပွင့်လို့လည်းခေါ်တယ်ပန်းကော်ဖီလို့လည်းခေါ်တယ်English လို့ဆိုလို့ရှိရင် cauliflower လို့ခေါ်တယ်အဲ့တော့ဒါလေးကိုဒီချေတို့ဘယ်လိုစားလဲဆိုတော့အများတော့အဖေအချေတို့ကြော်စားတယ်နော်ဒီပန်းကော်ဖီကြော်ဆိုဒီချေတို့ကြက်ဥလေးပါလေးနဲ့ကြော်စားတယ်အဲ့ဒီချေကကြတော့အဲ့လိုမဟုတ်ဘူးဒီချေတခြားစားတဲ့နည်းရှိတယ်ပေါ့နော်ဒီချေစားတဲ့နည်းကကြာဘယ်လိုလဲဆိုတော့ဒါလေးတွေကိုချေတသေးလေးတွေချေလှိလိုက်တယ်တသေးလေးနော်အဲ့လိုမျိုးလေးဖြစ်အောင်လှိလိုက်တယ်လှိပြီးအဲ့ဒါလေးရင်းနှွေးဖြောလိုက်တယ်ရင်းနှွေးဖြောပြီးဒီချေပါနဲ့စားလဲသိလားဒီချက်လက်ဖက်တော့နဲ့စားတာဒီချက်လက်ဖက်ရဲ့ဒီအဲ cauliflowers ရဲ့ပြီးတော့လို့ရှင်တခြားနှမ်းလေးတွေရဲ့နဲ့လေအဲ့လိုမျိုးနဲ့စားတာဒီချက်ကကြိုက်တာအဲ့တော့ပြောမယ်ဆိုအစိမ်းနဲ့စားလို့ရတာပေါ့နော်အဲ့တော့ချက်စားလို့လည်းရတယ်အဲ့တော့ဒါလေးရောဘယ်သူစားဦးလဲ
ဘန်ကောက်ပြီးကြောက်ဘူးစားဦးလဲဘန်ဝင်ကြောက်ဘူးစားဦးလဲကြိုက်လားကလေးတို့ဟုတ်ပြီနော်အဲ့တော့ဒါလေးကလည်းခြေရိုးစားနေကြဖြစ်တဲ့ vegetables လေးတစ်မျိုးပဲဖြစ်ပါတယ်ဟုတ်ပြီအခုကလေးတို့ကခင်းသေးသေးတွေလည်း channel တူတူလေ့လာပြီးသားရေးအပြီးတွေလည်း channel တူတူလေ့လာပြီးသားရေးဆိုတော့ဘုရားကခင်းသေးသေးရဲ့ဘုရားကတတိယတဲ့ဆိုတော့ဒီ channel တူတူဒီခင်းသေးသောက်ပြီးတော့ခင်ဗျာကြည့်အောင်ဟာ I'm gonna press all let's go button ဟုတ်ပြီအခုဒီ channel ဒီမှာကြည့်ကြည့်အောင်ဒီဘက်မှာဆိုလို့ရှိရင်ဒီ channel လေ့လာထားတဲ့ lesson channel ပလဲရုပ်တွေပါဒီဘက်မှာဆိုရင် apple candy ဒီအရောဒီမှာဒီ channel အောက်မှာဆိုရင်ဒီဘက်အပြီးဆိုလို့ရှိရင် channel ကဒီ channel တွေကိုဒီအိတ်တွေကိုချက်ပေးရမယ်အဲဟင်းဟင်းကဆိုလို့ရှိရင် channel ကဒီ vegetables ဆိုတဲ့ဟာလေးကိုချက်ပေးရမယ်နော်အဲဒီ channel ရကအပြီးလားဒီဒီရာအခုဒီ channel ကလေးတို့ ਨੇ ဘာလုပ်မလဲဆိုတော့ချေတော့အယောင်ချေမဲ့ဟုတ်ပြီလားအဲ့ဒီချေတော့ဒီမှာဆက်လို့ရှိရင်ကျခရမ်းဒီရယ်ပီတာရင်ကဲရတ်ဟုတ်ပြီနော်မော်လာဥနီရယ်ပီတာရယ်ဒီမှာသမေတောခရမ်းချင်းဒီရယ်ရှိပါတယ်မှတ်မိလားဒါကြီးရပါကြီးတော့ခရမ်းဒီနော်ဟုတ်တယ်ခရမ်းဒီရယ်အလေကမော်လာဥနီရယ်ဒီဘက်ကခရမ်းချင်းဒီရယ်ရှိရယ်အဲ့ဒီချေကိုပြောပြပါအောင်ခရမ်းသီးရပါရောင်ရှိလေခရမ်းသီးရပါရောင်ရှိလေကလေးတို့ခရမ်းသီးရခရမ်းရောင်ဟုတ်တာပေါ့အဲ့တော့ဒီချက်ကဒီခရမ်းသီးကိုဒီချက်ကခရမ်းရောင်ချေလိုက်မယ်နော်အဲ့ဆိုရင်ခရမ်းသီးရဒီချက်ဒီမှာ color တွေကနေ purple လေးကိုရွှေ့လိုက်မယ်ဒီအားလေးကိုခရမ်းသီးကိုခရမ်းရောင်ချေလိုက်မယ်ဟုတ်လားမှန်လားဒီချက်ချေရမှန်လားဟုတ်ပြီအဲ့တော့ဒီချက်တော့ဒီမော်လာဦးတီလေးရောပါရောင်ရှိတော့ကျေကြောအမှတ်မိလားသူကမုံလာဦးအနီတို့တာခေါ်တာသူ့ရဲ့ရောင်ကအနီရောင်မဟုတ်ဘူးသူ့ရဲ့ရောင်ကဘာရောင်နော်လိမ္မော်ရောင်ဟုတ်တယ် orange color နော်အဲ့တော့မုံလာဦးနီလေးကိုချဲလိမ္မော်ရောင်လေးချဲဖို့ချဲဒီမှာ orange color လေးကိုရွေးလိုက်ပြီးပြီးတော့ဒီခန္ဓာကိုယ်ထဲမှာချဲလိမ္မော်ရောင်လေးထည့်လိုက်ပြီဗျာဒီမှာကြည့်ပါအောင်ဟုတ်တယ်နော်အဲ့တော့မုံလာဦးနီလေးကချဲလိမ္မော်ရောင်ဟုတ်ပြီခရမ်းချီဒီလေးကိုကြည့်အောင်ဒီချဲတော့ခရမ်းချင်းဒီလဲရောဘာရောင်နော်ကလေးတို့ဘယ်သူမှတ်မိရောခရမ်းချင်းဒီကဘာရောင်အနီရောင်မှန်နေကလေးတို့ဟုတ်တယ်ခရမ်းချင်းဒီရချေတော့အနီရောင်ဆိုတော့ဒီခဏကိုယ်တည်းကိုချေတော့ဘာရောင်ချေမလဲအနီရောင် red color ချေမယ်အဲ့ဒီချေဒီထဲနဲ့ပြီးတော့ red color လေးပြီးလိုက်မယ်တင်းဒီတိုင်းဒီ body တဲ့ကိုဒီချေအနီရောင်လေးထည့်လိုက်မယ်နော်ဟုတ်တယ် tomato ခရမ်းချင်းဒီရဒီချေတော့အနီရောင်ကြီးဖြစ်ပါတယ်အာဟုတ်ပြီတော်ရကွာကလေးတို့ကကြည့်အောင်ခရမ်းသီးဆိုရင်ခြေရောခရမ်းရောင်ဟုတ်ပြီနော်ဒီမှာမော်လာဦးနေဆိုရင်ခြေရောလိမ္မော်ရောင်ခရမ်းချင်းသီးဆိုရင်ဒီခြေရောကအမိရောင်အဲ့တော့ဒါလေးတွေကိုကလေးတို့ဘာလို့လို့ရလဲတလားအိမ်မှာ light ဆွဲလို့ရတယ်နော်ဟုတ်တယ်အဲ့ဒီခြေရောမှာထိတ်ကလေးရေကြံနေသေးတယ်ထိတ်ကလေးကိုခြေရောအယောင်ခြေအောင်ထပ်ပြီးတော့ထိတ်ကလေးရေခြေရောဘာအယောင်လေးတွေလဲမှတ်မိလားဘယ်သူမှတ်မိလဲဒီထိတ်ကလေးရအရွက်ကလေးတွေဒီဟာလေးတွေကအစိမ်းရောင်နော်ဟုတ်တယ်အစိမ်းရောင်ဒီခါလေးကျနည်းနည်းညိုတော့ဘောနော်ဒါပေမဲ့ခြေတော့ဒီမှာအစိမ်းရောင်ပဲခြေလိုက်မယ်နော်အဲ့တော့ခြေဒီမှာ green color လေးကိုရွှေ့လိုက်မယ်ဒီပြီးတော့ခြေဒီထိတ်ကလေးတွေမှာအစိမ်းရောင်လေးလိုက်ထည့်လိုက်မယ်နော်အားဒီမှာကြည့်ပါဦးဒီခြေတော့ပုံလေးဟုတ်တယ်နော်ဒီမှာကလေးတို့မှာဒီခြေတော့ပုံလေးကိုကြည့်ကြည့်ပါဦးအော်အစိမ်းရောင်လေးတွေနဲ့မှာခင်းတင်းရဲ့ကလေးကြည့်ပါဦးဒီမှာဟုတ်တယ်ခြေတော့ဒီမှာဆိုရင်ခရမ်းသီးအဲဒါဆိုရင်မုံလာဦးနီဒါဆိုရင်ခရမ်းချင်ပြီပါအဲကလေးတို့အိမ်မှာဘာလုပ်လို့ရတော့ကလေးတို့အိမ်မှာ light ဆွဲလို့ရတာပေါ့ဟုတ်တယ်ပေါ့ကလေးတို့အိမ်မှာခြေရောပုံလေးဒီလိုမျိုးလေး light ဆွဲလို့ရတယ်ဆွဲပြီးခြေရောဘာလုပ်လို့ရလဲအယောင်လေးတွေအခုဒီမှာတစ်ချက်ချက်ဒီလိုမျိုးအယောင်လေးတွေကိုကလေးတို့ကဘာလုပ်လို့ရလဲ light ချေလို့ရတယ်ဟုတ်တယ်
ဟုတ်ပြီနော်အဲ့တော့ဟင်းသီးရွက်ကလေးတွေကိုကလေးတော်မှတ်မိသွားပြီဆိုရင်ဟင်းသီးရွက်ပုံလေးတွေပြီးသွားရင်တစ်သီးတွေနော်အဲတစ်သီးပုံလေးတွေကိုဆွဲမယ်ဆွဲပြီးသွားလို့ရှိရင်အဲပန်းသီးရတော့အနီရောင်မပြောသီးရတော့အဝါရောင်အဲခရမ်းသီးရတော့ခရမ်းရောင်အဲ့လိုမျိုးလေးတွေချေတော့ဘာလုပ်လို့ရလဲဆိုတော့အယောင်ချေလို့ရပါတယ်အခုလိုမျိုးတင်ကြားရေးဗီဒီယိုလေးတွေစာအုပ်တွေတရားညွှန်းနှန်းတွေကိုထပ်ပြီးတော့လေ့လာခြင်းဆိုရင်ဒီ website ထဲမှာသွားပြီးတော့လေ့လာကြည့်လို့ရပါတယ်ရှင်